centos linux operating system ရဲ့ root password ပေါ့နော်ဒါကိုမေ့သွားခဲ့လို့ရှိရင် administrator user account နဲ့ပြန်ပြီးတော့ reset လုပ်တဲ့အကြောင်းကိုကျွန်တော်တို့သွားမယ်ပေါ့နော် root account ဆိုတာကတော့ linux ကိုစပြီး install လုပ်ကြရပါလာတဲ့ account ပေါ့နော် အကြောင်းအကြောင်းကြောင့် အဲဒီ root password ကိုမေ့သွားခဲ့ရင် administrator user account နဲ့ပြန်ပြီးတော့ reset လုပ်တဲ့အပိုင်းပေါ့နော် ရှင်းရှင်းပြောရလို့ရှင်တော့ ကိုယ့်ရဲ့ linux os မှာ root account ပြင် root လိုပဲ လုပ်ပိုင်ခွင့်ရှိတဲ့ administrator user account ရှိဖို့တော့လိုတာပေါ့နော် sudo user ပေါ့ ဒီ user ရှိဖို့လိုပဲပေါ့နော် အဲ့တော့ကျွန်တော်သွားမယ် အဲ့တော့ ROD root နဲ့ကကျွန်တော်တို့ password မသိတော့ ဝင်လို့မရတော့ဘူးပေါ့နော် အဲ့တော့ကျွန်တော် OS မှာဆိုလို့ရှိရင် root account ပြင်တခြား user account ရှိတယ်ပေါ့နော် အဲ့ user account နဲ့ဝင်လိုက်မယ် studn student centos ကိုစသွင်းကလေးက administrator account တစ်ခုပါကျွန်တော် create လုပ်ခဲ့တယ်ပေါ့နော် အဲ့ဒီ account လေးကိုဒီနေရာမှာပြန်သုံးလို့ရတယ် Okay ဒါဆို login ဝင်သွားပြီ CIA အဲ့တော့ လောက်ရမယ့်အပိုင်းကအရန်ကိုရိုးရှင်းလွယ်ကူတယ်ပေါ့နော် sudo sudo passwd rod root ဒါဆိုရင် student user ရဲ့ password ကိုတောင်းပြီပေါ့နော် အဲ့ဒီအချိန်မှာ student user ရဲ့ password ကိုထည့်ပေးလိုက် ဒါဆိုရင်သူပြောပြီ change password for user root အဲ့တော့ root user အတွက် password အသစ်ကိုကျွန်တော်တို့ထည့်ပေးလိုက်ရမယ်ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ root user အတွက် password အသစ် reset လုပ်ပြီးသွားပြီပေါ့နော် အဲ့တော့ပြန်ထွက်မယ် log out လုပ်မယ် linux မှာ log out လုပ်တဲ့ command က exit ပြန်ဝင်မယ် rod root စောစောက အစ်ထည့်ပေးလိုက်တဲ့ password လေးနဲ့ကျွန်တော်တို့ဝင်လိုက်မယ် okay ရိုးရှင်းလွယ်ကူပါတယ်နော်ဒီအပိုင်းကဒါပေမဲ့သူ့မှာဘာရှိဖို့လိုလဲဆိုတော့ root လိုပဲလုပ်ပိုင်ခွင့်ရှိတဲ့ sudo user သို့မဟုတ် administrator user account တစ်ခုတော့ကြိုပြီးတော့ရှိထားဖို့လိုတယ်ပေါ့နော် အဲ့တော့ centos linux တို့ red hat တို့ fedora တို့မှာဒီနည်းကိုသုံးလို့ရတယ်ပေါ့နော် ကျန်တဲ့ linux distro တွေမှာလည်းဒီနည်းလမ်းကိုသုံးလို့ရတယ် ubuntu တို့ကာလီတို့မှာလည်းအဓိကက sudo user တို့မဟုတ် administrator user account တစ်ခုကြိုပြီးတော့ရှိထားဖို့ပေါ့နော်အဲ့တော့ကျွန်တော်ရဲ့ video record ကိုဒီလောက်နဲ့ပဲအဆုံးသတ်ပါစေအားလုံးအဆင်ပြေပါစေ